မြန်မာလူမျိုးတို့နှစ်သက်စွာစားသုံးလေးရှိတဲ့ဖတ်ထုတ်အကြောင်းပဲဖြစ်ပါတယ်။ဖတ်ထုတ်ဆိုတာမြန်မာနိုင်ငံအပါအဝင်အရှေ့အာရှနိုင်ငံတွေမှာနှစ်နှစ်ခြိုက်ခြိုက်စားသုံးလေးရှိသလိုတရုတ်နှစ်သက်ကူပွဲတော်တွေမှာမပါမဖြစ်အဓိကအစားအစာလေးဖြစ်ပါတယ်။တရုတ်နိုင်ငံမြောက်ပိုင်းဒေသတွေမှာတော့နေ့စဉ်စားသုံးကြတဲ့အစားအစာဖြစ်သလိုဥရောပနိုင်ငံအများပြားမှာလည်းနှစ်ခြိုက်စွာစားသုံးလေးရှိကြပါတယ်။ဖတ်ထုတ်ဆိုတာဂျုံအရွက်လေးပေါ်မှာကြိုက်နှစ်သက်ရာအသားငါဟင်းသီးဟင်းရွက်တွေကိုထပ်ပနာထားတဲ့အစားအစာဖြစ်ပြီးတရုတ်နိုင်ငံမှာသာမကကမ္ဘာအနှံစားသုံးကြတဲ့အစားအစာဖြစ်ပါတယ်။ဖတ်ထုတ်ဖြစ်ပေါ်လာတာဟာရှေးယခင်အချိန်ကာလကဆင်းရဲသောမိသားစုတွေအတွက်ရာသီစားအဖြစ်စားသုံးနိုင်မှုတရုတ်တိုင်းဆေးဆရာကြီးတူကတီထွင်ဖန်တီးခဲ့တာဖြစ်ပါတယ်။မတူကွဲပြားဒေသအစားအစာများဖတ်ထုတ်ကိုလွန်ခဲ့တဲ့နှစ်ပေါင်း1800ကျော်အရှိဟန်မင်းဆက်လက်ထက်ကတရုတ်တိုင်းဆေးဆရာကြီးကျန်းစုံကျင်းကစတင်ပြုလုပ်ခဲ့တယ်လို့ဆိုပါတယ်။ရှေးရခင်ကချမ်းအေးလွန်တဲ့ဆောင်းရာသီကာလတွေမှာဆင်းရဲသောအများစုနှင်းကြိုက်တဲ့တန်ကြောင့်နေရွက်ထိတ်တွေပဲ့ကျွေတန်ရာရရှိခဲ့ကြပါတယ်။တမားတော်ကြီးကဆင်းရဲသောပြည်သူတွေနှင်းကြိုက်တာမဖြစ်ဘဲနှွေနှွေထွေထွေနဲ့အာဟာရပြည့်ဝစေဖို့ဆေးအပူတွေငရုတ်ကောင်းတွေနဲ့အတူကျုံများထဲမှာစိတ်သားတွေကိုထဲ့သွင်းချက်ပြုတ်ခါတိုက်ကျွေးခဲ့ပါတယ်။တောက်တုံးတဲ့အခါလူတယောက်ကိုအသားထပနာထားတဲ့အထုပ်ကလေးနှစ်ခုစီပေးပါတယ်။အဲဒီနှစ်ခုကလူနှစ်ရွက်နှစ်ခုကိုကိုစားပြုပြီးတော့နှစ်ရွက်တွေနှင်းကြိုက်နာကြောင့်ပဲ့ကျွေမဲ့အစားအသားထုပ်လေးနှစ်ခုကိုစားလိုက်ခြင်းပဲဖြစ်ပါတယ်။ဆေးမျိုးစုံရဲ့အပူကြောင့်လည်းနှင်းကြိုက်နာရောဂါသက်သာပြီးတော့နှစ်ရွက်ပဲ့ကျွေခြင်းမဖြစ်ဘူးလို့ဆိုပါတယ်။သမားတော်ကြီးကအဲ့ဒီဆေးကိုနှင်းကြိုက်နာကာကွယ်တဲ့ဟင်းရည်လို့ခေါ်တွင်စေခဲ့ပြီးနောက်ပိုင်းမှာတော့ဖတ်ထုတ်ပြုတ်လို့အလွယ်တကူခေါ်ဆိုခဲ့ကြပါဗျ။လူအများကလည်းအဲ့ဒီဟင်းရည်ကိုနှစ်သက်သဘောကျပြီးတော့နှစ်စဉ်နှစ်တိုင်းစောင်းဝင်တဲ့ကာလမှစတင်ကစားသုံးကြပါဗျ။တရုတ်နိုင်ငံမြောက်ပိုင်းဒေသတွေမှာတော့တုံးချစ်ပွဲတော်ရက်တွေမှာဖတ်ထုတ်လုပ်စားလေးရှိကြပါဗျ။ကိစ္စဆက်မှာတော့ဖတ်ထုတ်ကိုအမည်အမျိုးမျိုးနဲ့ခေါ်ဆိုခဲ့ကြပြီးတော့အခုဆိုရင်ဖတ်ထုတ်ဆိုတဲ့အစားအစာကတရုတ်နိုင်ငံမှာတောင်မကကမ္ဘာအနှံ့စားသုံးလာကြတဲ့အစားအစာတစ်မျိုးဖြစ်လာခဲ့ပါပြီ။ကမ္ဘာအနှံ့အပြားမှာရှိတဲ့လမ်းဘေးတရုတ်စားသောက်ဆိုင်မှသည်အစင်းမြင့်စားသောက်ဆိုင်တွေအထိအလွှာမျိုးစုံအတွက်ရောင်းချပေးနေပြီလည်းဖြစ်ပါတယ်။ဖတ်ထုတ်တမျိုးနဲ့ရောင်းချတဲ့ဆိုင်တွေရှိသလိုဖတ်ထုတ်ပြုံ၊ဖတ်ထုတ်ကျော်၊ဖတ်ထုတ်ပေါင်၊သုံးလွှာဖတ်ထုတ်ပန်းမွေလွာဖတ်ထုတ်အသားလွာဖတ်ထုတ်အစားရှိတဲ့အမျိုးအမည်စုံစုံလင်လင်ရောင်းချတဲ့ဆိုင်တွေလည်းရှိပါတယ်။ဖတ်ထုတ်ထဲမှာကြက်ဝက်စိတ်အမဲသိုးကြက်စင်ငါပစုံပင်လယ်စာဟင်းသီးဟင်းရွက်ကြက်ဥအစားရှိရာတွေကိုအစာတွတ်ရောင်းချမှုတွေလည်းရှိပါတယ်။ဖတ်ထုတ်ကိုမနက်စာအဖြစ်စားသုံးကြသလိုနေ့လည်ခင်းညနေခင်းတွေမှာလည်းအစာပြည့်အဖြစ်နဲ့စားသုံးကြပါတယ်။အမျိုးအစားအလိုက်ဖတ်ထုတ်ပြုလုပ်မှုပုံစံကွာခြားသလိုထည့်သွင်းအသုံးပြုတဲ့ပစ္စည်းတွေကလည်းကွဲပြားပါတယ်။အလွယ်တကူပြုလုပ်နေအနေနဲ့ကတော့ပုခံလုံးတစ်လုံးနဲ့မှဝက်သား၊ဂေါ်ဘီ၊စက်တော်မိတ်၊ခရူစီ၊နှမ်းစီ၊ဂျင်းစားတဲ့ငရုတ်ကောင်းမှုန့်တို့ကိုရောနေထားပါမယ်။ပြီးရင်တော့ဖတ်ထုတ်ထုတ်မဲ့အရွက်ကလေးတွေကိုနယ်ထားတဲ့အသားထည့်ပြီးတော့အနားသားတွေကိုခောက်ခါပုံဖော်ပေးရမှာပဲဖြစ်ပါတယ်။ပြီးရင်ရင်နွေးတည်ပြီးစူပွက်လာရင်တော့ဖတ်ထုတ်တွေကို10မိနစ်ခွဲခန့်ပြုတ်ရမှာဖြစ်ပြီးပြန်လည်ဆက်ယူရေစစ်ထားမှာပါ။ရေစစ်ထားတဲ့ဖတ်ထုတ်တွေကိုစီနဲ့ကြော်ရမှာဖြစ်ပါတယ်။တချို့ကလည်းရေနွေးနဲ့ပြုတ်ခြင်းမပြုတ်လို့ပဲတခါတည်းကြော်ကြပါတယ်။အားလုံးပြီးရင်တော့ပဲငံ့များရည်တွေကိုစက်သွန်မိတ်လေးထည့်ပြီးဖတ်ထုတ်နဲ့တွဲဖက်စားသုံးနိုင်ပါပြီ။ဒီကနေ့တင်ဆက်ပေးခဲ့တာကတော့လောက်ရတာလွယ်ကူပြီးအရသာရှိလာတဲ့ဖတ်ထုတ်ဖြစ်ပေါ်လာပုံနဲ့ပြုတ်လုံနည်းလိုပဲဖြစ်ပါတယ်ရှင်။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓဖြစ်ဖွယ်အရာတွေကိုတော့ဇာတ်လမ်းရဲ့ podcast channel youtube channel နဲ့ facebook page တို့မှာနားဆင်လေ့လာနိုင်ပါတယ်။ video အသစ်တင်တိုင်းသိရအောင်ဇာတ်လမ်းရဲ့ facebook page ကို like and follow လုပ်ပြီး share ပေးသွားကြပါအောင်ခင်ဗျာ။ဇာတ်လမ်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။ဇာတ်လမ်းမှတင်ဆက်တယ်